အောက်တိုဘာနေ့တစ်နေ့ရဲ့ဆယ်လမြောက်မိုးကုံဆောင်ကူအဝါရောင်ပန်းတွေလှိုင်းလှိုင်းပွင့်တော်မယ်လားပွင့်လင်းရာသီရဲ့အစနေ့တစ်နေ့ရဲ့ကြုံလာသမျှလောကဓာတ်တွေကိုဆယ်လမြောက်အထိကြင်ကြံခံနိုင်တဲ့ကိုယ်စိတ်ကိုဂုဏ်ပြုလိုက်ပါနော်ဒီလောက်အထိတောင်ကြော်ဖြတ်နိုင်ခဲ့တာပဲအဝါရောင်ပန်းတွေကိုငေးကြည့်ဖို့အချိန်ရောက်ပြီလေဒါကိုဂုဏ်ပြုခြင်းပဲပေါ့နေ့တစ်နေ့ရဲ့ကြံရှိနေသေးတဲ့နောက်3လကိုလည်းဒီလိုပဲကြော်ဖြတ်သွားနိုင်လိမ့်မယ်လို့ယုံကြည်ပါတယ်တကယ်တမ်းကျတော့မယုံနိုင်ကြပါပဲငါတို့ကငါတို့ထင်ထားတဲ့ပိုတန်မာခဲ့ကြတာပဲပွင့်လင်းရာသီရဲ့အစနဲ့အတူငါတို့ရဲ့စိတ်တွေပွင့်လင်းလွတ်လပ်လာစေဖို့ကြိုးစားနိုင်လိမ့်မယ်လို့ယုံကြည်ပါတယ်အဝါရောင်ပန်းတွေနဲ့အတူတည်လွင်ခြင်းတောက်ပခြင်းတွေကိုလည်းငါတို့ခံစားနိုင်ပါလိမ့်မယ်ငါတို့ကငါတို့ထင်ထားတဲ့လောက်လည်းပြောညံ့မနေကြပါဘူးငါတို့လုံနိုင်တာပဲရင်ဆိုင်စရာရှိတာတွေကိုရင်ဆိုင်လက်ခံစရာရှိတာတွေကိုလက်ခံပြီးငါတို့တန်မာခဲ့ကြတယ်ဒီလိုပဲငါတို့ရှေ့ဆက်ကြတာပေါ့ကံကောင်းခြင်းတွေငါတို့မျှော်မှန်းပြီးလိုချင်တဲ့အရာတွေကိုရှားယူနိုင်တဲ့သူတွေဖြစ်အောင်ကြိုးစားနိုင်မယ်လို့ယုံကြည်ပါတယ်ပြောချင်တာကတော့ငါတို့ကငါတို့ထင်ထားတာလောက်မပြောညံ့ဘူးငါတို့ထင်ထားတာတဲ့ပိုပြီးလုံနိုင်တဲ့သူတွေဖြစ်တယ်ဆိုတာပါပဲ